မင်္ဂလာပါရှင်မန္တလေးခေတ်တက်ကနေနောက်ဆုံးရရှိထားတဲ့သတင်းတွေကိုစတင်တင်ဆက်ပေးပါရမယ်ပထမအဆုံးစစ်ကောင်စီကိုလေရင်စီနဲ့လက်နက်တင်ပို့မှုလုံးဝရပ်တန့်ဖို့ G7 အစည်းအဝေးမှာတိုက်တွန်းတဲ့သတင်းကိုတင်ဆက်ပေးပါမယ်အီတလီနိုင်ငံကာပရီမြို့မှာ AB 18ရက်ကနေ19ရက်ထိကျင်းပပြုလုပ်တဲ့ G7 အစည်းအဝေးပြီးပြည်သူကိုဒုက္ခပေးအကြမ်းဖက်နေတဲ့မြန်မာစစ်ကောင်စီကိုလေရင်စီနဲ့စစ်လက်နက်အသုံးဆောင်တွေကိုနိုင်ငံတကာကပေးပို့နေမှုရပ်တန့်ရေးတိုက်တွန်းထုတ်ပြန်သွားခဲ့ပါတယ်G7 နိုင်ငံသား၏ဝင်ကြီးများအစည်းအဝေးမှာကနေဒါ၊ပြင်သစ်၊ဂျာမနီ၊အီတလီ၊ဂျပန်၊ UK ၊အမေရိကန်နဲ့ EU အစိုးရမြေကိုယ်စားလှယ်တွေတက်ရောက်ခဲ့ကြတာဖြစ်ပြီးမြန်မာစစ်ကောင်စီဟာအာဏာသိမ်းပြီးခရက်ကအများပြည်သူနဲ့ဆိုင်တဲ့အိမ်စတင်ကြောင်းဆေးရုံ၊ဖျားကြောင်းတွေကိုမစင်မကျင်လေးကြောင်းတိုက်ခိုက်မှုတွေလုပ်နေခဲ့တာဟာပိုပြီးဆိုးတဲ့ဆိုးလာတယ်လို့ဆိုပါရယ်ဒါကြောင့်နိုင်ငံအားလုံးကစစ်ကောင်စီအကြမ်းဖက်မှုကိုဆက်လက်ဖြစ်တည်ခွင့်မပေးဖို့လေရင်စီနဲ့စစ်လက်နက်ပစ္စည်းတွေလုံးဝရောင်းချမှုပိတ်ပင်ဖို့ပူးပေါင်းတိုက်တွန်းကြေညာချက်ထုတ်ပြန်သွားတာဖြစ်ပါတယ်ဒီထုတ်ပြန်ချက်မှာအာဆီယံရဲ့မြန်မာအရေးအချက်၅ချက်ပါဘုံသဘောတူညီချက်ကုလသမဂ္ဂရဲ့မြန်မာအရေးလမ်းညွှန်ချက်2669ကိုစစ်ကောင်စီအမြန်ဆုံးလိုက်နာဖို့မဖြစ်မနေစစ်မှုထမ်းဥပဒေပြဋ္ဌာန်းခြင်းကိုဖျက်သိမ်းဖို့နိုင်ငံရေးအကျဉ်းသားအားလုံးပြန်လည်ပေးပြီးပြည်သူရွေးချယ်ထားတဲ့ပြည်သူအစိုးရနဲ့ဒီမိုကရေစီနိုင်ငံပြန်လည်အသက်သွင်းထူထောင်ဖို့လူသားချင်းစာနာနားလည်မှုဆိုင်ရာအကူအညီတွေပေးနေမှုမှာစစ်ကောင်စီကပိတ်ဆို့ထားမှုတွေကိုအမြန်ဆုံးရပ်တန့်ဖို့အကြမ်းဖက်မှုမှန်သမျှအမြန်ဆုံးရပ်တန့်ဖို့လည်းထည့်သွင်းထုတ်ပြန်သွားကြောင်းသိရှိရပါတယ်ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့မြင်းချံမြို့ချင်းမြန်တရင်ကိုကာကွယ်ရေးအဖွဲ့ရှော့တိုက်တုံးဖြင့်ပြစ်ခတ်တိုက်ခိုက်တဲ့သတင်းကိုတင်ဆက်ပေးပါမယ်မန္တလေးတိုင်းမြင်းချံမြို့ရှိစစ်ကောင်စီချင်းမြန်တရင်ခမရ15ကိုရှော့တိုက်တုံးဖြင့်ပြစ်ခတ်တိုက်ခိုက်ခဲ့သည်ဟုမြင်းချံခရိုင်အမှတ်1တရင်ထံမှသိရှိရပါသည်။ညပိုင်းအချိန်ကလေးကရန်သူကင်းဘုံတွေရှိမရှိကြိုတင်ထောက်လှမ်းမှုတွေလုပ်တဲ့မနက်ပိုင်းတန်းစီတဲ့အချိန်လောက်မှာပြစ်ခတ်ခဲ့တာဖြစ်တဲ့ထိခိုက်ဒေဆုံးမှုကတော့မသိရသေးဘူးဟုမြင်းချံခရိုင်အမှတ်1တရင်မှရဲဘော်ဗိုလ်သူကပြောပါသည်။အေဗီလာ20ရက်မနက်9:15မိနစ်အချိန်မှာတရားခွန်မမရှော့တိုက်တုံးနှလုံးဖြင့်ပြစ်ခတ်တိုက်ခိုက်ခဲ့ခြင်းဖြစ်ပြီးအဆိုပါတိုက်ခိုက်မှုကြောင့်ခမရ15ဂိတ်ကင်းစကန်ထိမှန်ပျက်စီးသွားတယ်လို့ဆိုပါရယ်တရားခွန်နှလုံးပြစ်တာတစ်လုံးကခမရ15ဂိတ်ကင်းစကန်ကိုကွက်တီကြတယ်နောက်တစ်လုံးကပြစ်မှတ်လွဲပြီးခမရ15အနီးကလက်တစ်ပြူရဲကြပြီးပောက်ကွဲတဲ့လက်နက်ကြီးတွေနဲ့ပြန်ပြစ်ခတ်တာရှိတယ်ဟုတိုက်ခိုက်မှုမှာပါဝင်ခဲ့တဲ့ရဲဘော်ဗိုလ်သူကပြောပါရယ်ရင်တိုက်ခိုက်မှုကိုမြင်းချံခရိုင်အမှတ်1တပ်ရင်းကဆောင်ရွက်ခဲ့ခြင်းဖြစ်ပြီးတိုက်ခိုက်မှုဖြစ်ပွားပြီးနောက်စစ်ကောင်စီတပ်ဖွဲ့ကမြင်းချံမြို့ရဲ့အဝင်ထွက်လမ်းကြောင်းများကိုပိတ်ဆို့ကခီးသွားပြည်သူများကိုဖမ်းဆီးစစ်ဆေးခြင်းများပြုလုပ်နေကြောင်းမြင်းချံမြို့ခံတအူထံမှသိရှိရပါသည်ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့နိုင်ငံကူးလက်မှတ်လာလုပ်တဲ့စီရီယံဝန်ထမ်းတွေကိုဖမ်းဆီးဖို့စစ်ကောင်စီညွှန်ကြားတဲ့သတင်းကိုတင်ဆက်ပေးပါမယ်အကြမ်းမဖက်အာဏာပိဆိုင်ရေးလှုပ်ရှားမှုစီရီယံမှာပါဝင်တဲ့ဝန်ထမ်းတွေကိုနိုင်ငံကူးလက်မှတ်မထုတ်ပေးဖို့နဲ့နိုင်ငံကူးလက်မှတ်လာလို့ရင်လည်းတားဆီးဖို့အတွက်စစ်ကောင်စီကညွှန်ဝဲညွှန်ကြားထားတယ်လို့မြန်မာနိုင်ငံလုံးဆိုင်ရာဆရာဆရာမများအဖွဲ့ချုပ်တာဝန်ရှိသူကိုကျော်ဝေဖြိုးက AB19 ရက်နေ့မှာပြောကြားပါတယ်မလ26ရက်နေ့ကရန်ကုန်လေစိတ်မှာပြည်ပကိုထွက်ခွာမဲ့စီရီယံဝန်ထမ်းနှုတ်ဖမ်းဆီးခံရပြီးနောက်မှာစီရီယံဝန်ထမ်းတွေပေါ်ထပ်မံတင်းကျပ်နိုင်ဖို့စစ်ကောင်စီကအခုလိုညွှန်ကြားထားတာလို့ကိုကျော်ဝေဖြိုးကပြောပါရယ်ပြီးခဲ့တဲ့မလ26ရက်နေ့ကလေစိတ်မှာစီရီယံစစ်ရင်မှာပါတဲ့နှစ်ယောက်ဘတ်စဖို့နဲ့မိတဲ့အချိန်မှာဘတ်စဖို့ကဘလို့ရလာတာတုံးဆိုတော့ကိုသူတို့ပြန်လိုက်တယ်ဖမ်းနေဆိုတာထက်စီရီယံဝန်ထမ်းတွေကိုလေစိတ်ထိရောက်မလာစေချင်တော့ပတ်စပို့ရုံးမာတဲ့အပီရှင်ဖမ်းရင်ဖမ်းမဖမ်းရင်လည်းပတ်စပို့ထုတ်မပေးနဲ့ဆိုပြီးအဲ့လိုလုပ်ဖို့အတွက်သူတို့ကရည်ရွယ်ပြီးစာထုတ်တာဟု၎င်းကပြောပါရယ်စီရီယံဝန်ထမ်းတွေဟာပြည်တွင်းနေထိုင်ရတာလုံခြုံမှုမရှိတော့တာကြောင့်ပြည်ပကိုတရားဝင်ရောတရားမဝင်ပါနီလန်းမျိုးစုံနဲ့ထွက်ခွာနေကြတာပါဒီလိုထွက်ခွာဖို့ကြိုးစားနေတဲ့စီရီယံဝန်ထမ်းတွေကိုအရင်ကတည်းကစစ်တပ်ကဖမ်းဆီးမှုတွေရှိခဲ့တယ်လို့စီရီယံပညာရေးဝန်ထမ်းတဦးကပြောပါရယ်ပြီးခဲ့တဲ့နှစ်ကကျွန်တော်အသည့်တွေက2ယောက်လောက်ပါသွားတယ်စီရီယံလောက်တာတနည်းကြော်လာတဲ့အချိန်မှာအလုံးမရှိလို့နိုင်ငံသားထွက်ဖို့ passport လုပ်တဲ့အခါနောက်ဆုံး passport စာအုပ်ထုတ်လို့ရပြီလို့ခေါ်တဲ့အချိန်သွားယူတဲ့အခါမှာအရဝတ်တွေနဲ့ခဏလာခဲ့ပါအောင်ဆိုပြီးခေါ်သွားတယ်သူတို့တွေဘယ်ရောက်နေလဲမသိရဘူးသူတို့တရင်တွေအခုထိမကြားရဘူးဟုဆိုပါတယ်ဝင်ကြီးဌာနတွေအနေနဲ့စီရီယံလောက်တာတွေဝန်ထမ်းတွေရဲ့ကိုယ်ရေးအချက်အလက်တွေကိုအီဗီလာ17ရက်နေ့နောက်ဆုံးထားပြီးထပ်မံစုဆောင်းပေးဖို့နဲ့နိုင်ငံကူးလက်မှတ်လာရောက်ရှောက်ထားစေအစင်မာတွင်ဖမ်းဆီးနိုင်ဖို့စစ်ကောင်စီကမက်လာ30ရက်ရက်စွဲနဲ့လျှို့ဝှက်ညွှန်ကြားထားတယ်လို့စီရီယံဝန်ထမ်းတွေကပြောကြားပါရယ်
ဒီအခြေအနေနဲ့ပတ်သက်လို့တုံ့ပြန်ချက်ရနိုင်ဖို့စစ်ကောင်စီပြောခွင့်ရသူဗိုလ်ချုပ်ဇော်မင်းထွန်းကိုတင်းဌာနကတယ်လီဖုန်းနဲ့ဆက်သွယ်ခဲ့ပေမဲ့လက်ခံပြေဆိုတာမရှိပါဘူးစစ်တပ်အာဏာသိမ်းမှုကိုမလိုလားတဲ့ဝန်ကြီးဌာနအသီးသီးကဌာနဆိုင်ရာဝန်ထမ်းတွေဟာစီရီယံလှုပ်ရှားမှုမှာပါဝင်ခဲ့ကြပြီးလက်ရှိအချိန်ထိအမျိုးသားညီညွတ်ရေးဆိုရာ NUG ထံစည်ရင်းသွင်းထားခြင်းစီရီယံဝန်ထမ်း4000ကျော်ရှိကြောင်းသိရပါတယ်ဆက်လက်တင်ဆက်ပေးမယ့်တရင်ကြောင်းကတော့ရေတာရှည်မြို့နယ်စွာရွာမကြီးကျေးရွာအနီးတိုက်ပွဲနှစ်ကြိမ်ဖြစ်ပွားပြီးစစ်တပ်ဘက်မှ50ခန့်တေဆုံကဒေါ်လန်ရေးရဲဘော်လေးဦးကြဆုံစစ်သားအလောင်းများကိုဖောကားဖြင့်တင်ဆောင်သွားတဲ့တရင်ကိုတင်ဆက်ပေးပါမယ်ဘကိုးတိုင်းရေတာရှည်မြို့နယ်စွာရွာမကြီးကျေးရွာအနီးမှာတိုက်ပွဲနှစ်ကြိမ်ဖြစ်ပွားပြီးအကြမ်းဖက်စစ်တပ်ဘက်မှ50ဦးခန့်တေဆုံကဒေါ်လန်ရေးရဲဘော်လေးဦးကြဆုံခဲ့ကြောင်းပဝါနီစစ်ကြောင်းထံမှသိရပါဗျအေဗီလာ18ရက်မနက်9နာရီ45မိနစ်ခန့်မှာစတင်၍ရေတာရှည်မြို့နယ်မြောင်းတူကျေးရွာမှစွာရွာမကြီးကျေးရွာနှင့်ကျိတ်ပရီခင်တန်းကျေးရွာဘက်ကိုစစ်ကြောင်းထိုးဝင်ရောက်လာတဲ့အင်အား150ခန့်ပါအကြမ်းဖက်စစ်တပ်စစ်ကြောင်းကိုဒေါ်လန်ရေးပူးပေါင်းတပ်ဖွဲ့များကတိုက်ခိုက်ခဲ့ရာညနေ3နာရီခွဲဝန်းကျင်ထိတိုက်ပွဲတစ်ကြိမ်ညနေ6နာရီခွဲမှ9နာရီထိတိုက်ပွဲတစ်ကြိမ်ပြင်းထန်စွာဖြစ်ပွားခဲ့ကြောင်းသိရပါသည်ရင်တိုက်ပွဲတွင်အကြမ်းဖက်စစ်ကောင်စီဘက်မှ30ကျော်သေဆုံးပြီးအများပြားဒဏ်ရာရရှိကသေဆုံးသူများနှင့်ဒဏ်ရာရရှိသူများကိုဖောကားတစည်းဖြင့်တင်ဆောင်သွားကြောင်းထို့ပြင်ညပိုင်းတိုက်ပွဲတွင်သေဆုံးသွားတဲ့အကြမ်းဖက်စစ်သားများကိုဖောကားတစည်းဖြင့်တင်ဆောင်သွားသည့်အပြင်အလောင်းတချို့ကိုစစ်တောင်းမြေအရှိဘက်ကမှမြေမြုပ်တချို့ထားခဲ့ကြောင်းသိရပါသည်တိုက်ပွဲနှစ်ကြိမ်တွင်စုစုပေါင်းစစ်သား50ခန့်တေဆုံးသွားကြောင်းသိရှိရပါသည်တိုက်ပွဲတွင်အကြမ်းဖက်စစ်တပ်မှထိခိုက်သေးဆုံးမှုများပြားခြင်းကြောင့် Jet Fighter ဖြင့်3ချိန်ပစ်ခတ်တိုက်ခိုက်ခဲ့သည့်ပြင်လက်နက်ကြီး Drone များဖြင့်တနေကုန်နီးပါးပစ်ခတ်တိုက်ခိုက်မှုပြုလုပ်ခဲ့ခြင်းကြောင့်ပြည်သူပိုင်းနေများထိခိုက်ပျက်စီးမှုရှိခဲ့ကြောင်းသိရပါသည်အဆိုပါတိုက်ခိုက်မှုကိုပဝါနီစစ်ကြောင်း၊ဂီကူစစ်ကြောင်း၊နေပြည်တော်စစ်ကြောင်းနှင့်3931တပ်ခွဲ3တပ်ခွဲ4တို့ကပူးပေါင်းလှုပ်ဆောင်ခဲ့ပြီးဘဝနီစစ်ကြောင်းမှရဲဘော်ရဲရင်သူဂီကူစစ်ကြောင်းမှရဲဘော်ဆိုလာနေပြည်တော်တပ်ရင်း939တပ်မှရဲဘော်တရဲနဲ့နေပြည်တော်တပ်ရင်း939တပ်မှတက်ခွဲမှုတို့တိုင်းပြည်နဲ့ဖက်ဒရယ်ပြည်ထောင်စုအတွက်အသက်ပေးလူခဲ့ရကြောင်းထို့ပြင်ဒေါ်လန်ရေးရဲဘော်ရှစ်ဦးလည်းထိခိုက်ဒဏ်ရာရရှိခဲ့ကြောင်းသိရှိရပါသည်ဇလက်တင်ဆက်ပေးမယ့်တရင်ကြောင်းကတော့လေးကိတ်ကော်မြို့တည်ရှိဗျူဟာစခန်းသို့လေးနီးဖြင့်ချပေးသောပစ္စည်းတို့ဒေါ်လန်ရေးရဲဘော်များထံရောက်ရှိတဲ့တရင်ကိုတင်ဆက်ပေးပါမယ်။တလကျော်ကြာဝိုင်းပက်ပိတ်ဆို့ခံထားရတဲ့လေးကိတ်ကော်မြို့တည်အတွင်းရှိစစ်ကောင်စီတပ်ဗျူဟာစခန်းကုန်းကိုလေးရင်ဖြင့်ချပေးသောထောက်ပို့ပစ္စည်းများကိုကြားဖြတ်ရယူနိုင်ခဲ့တယ်လို့ဒေါ်လန်ရေးရဲဘော်များကပြောကြားပါတယ်။ကရင်ပြည်နယ်မြောက်ရီမြို့တောင်ပတ်ချံလေးကိတ်ကော်မြို့တည်အတွင်းရှိဆွဲတော်ဗျူဟာစခန်းကိုမလဒုတိယပတ်မှစတင်ကဒေါ်လန်ရေးအဖွဲ့များကဝိုင်းဝန်းပိတ်ဆို့ထားချိန်မှာခရမ်းမီကြောင့်ရိတ်ခါနဲ့အသုံးဆောင်ပစ္စည်းများကိုလေကြောင်းမှပေးပို့နေရပါတယ်။မြောက်ရီဝေါ်လီကလန်ကိုထိန်းချုပ်နိုင်မဲ့နောက်ဆုံးလက်ချက်စခန်းကုန်းအတွက်ပစ္စည်းများကို AB19 ရက်နေ့ည8နာရီဝန်းကျင်ကဝိုင်းတွဲလေယာဉ်မှပစ္စည်းများကို10ချိန်ထက်မနည်းလေးသည့်ဖြင့်ချပေးရာတချို့ကိုဒေါ်လန်ရေးရဲဘော်များကကြားဖြတ်ခဲ့ရပါတယ်။ကြားဖြတ်ရခဲ့ပါတယ်။ဗျူဟာကုန်းပေါ်မှာကြတဲ့တချို့ပစ္စည်းတွေကိုဒေါ်လန်ရေးအဖွဲ့တွေကရလိုက်တာရှိတယ်။တချို့ပစ္စည်းတွေကအထဲမှာတဲတို့ဘာလို့ပဲပါတာပစ္စည်းမပါဘူး။နေရာချတာမှန်ဆန်းချတဲ့သဘောရှိတယ်။ခဲရတချို့ရလိုက်တာရှိတယ်ဟုမြေပြင်ရောက်ရှိနေတဲ့တရင်တောက်ကပြောပါတယ်။လေးဒီကျပစ္စည်းများကောင်းစင်မှာနှစ်ဖက်ပြစ်ခတ်မှုများလည်းဖြစ်ပေါ်ခဲ့တယ်လို့ဆိုပါတယ်။မြောက်ရီမြို့နေရှိသင်္ကန်းညီနောင်နယ်မြေမှာချင်းမြန်တပ်ရင်ခမာရ355 356 359ဗျူဟာစခန်းကုန်းနှင့်သင်္ကန်းညီနောင်ရဲစခန်းတို့ဖြင့်မြောက်ရီမြို့မြို့ဆောင်တပ်ဖြစ်တဲ့ချင်းလင်းတပ်ရင်ခလာရ295တို့ကိုသိမ်းပိုက်ထားပြီးဖြစ်ပါတယ်ခလာရ295မှာထွက်ပြေးသွားတဲ့အင်အား150ဝန်းကျင်ရှိစစ်ကောင်စီစစ်တပ်ကလက်နက်မချပဲထိုင်းမြန်မာချစ်ကြည်ရဲ့တံတားအမှတ်နှစ်အောက်တောင်ရင်မြစ်ကမ်းမမှာခိုးလုံနေရဒေါ်လန်ရေးပူပေါင်းတပ်ကမနေ့ကညကစပြီးဝိုင်းပတ်တိုက်ခိုက်ခံနေရခံနေရရအသေးပြောင်များစွာရှိတယ်လို့သတင်းများထွက်ပေါ်နေကြောင်းသိရှိ